တော့တာမာအတဖဲအလဲတာအဖဲမှုတော့ဝဲတာလဲနုစုတဘောတပလေဘူးတော့ပေါ်မှုအမီနောမတာတကာတူလိုအော်လဲအဟိဘူးတော့တော့ပေါ်မှုနေအတော့ပူဝဲမှုကိုဝဲလဲနောမာရီကိုဝဲတကာလောအဝဲတာနေစင်တော်လဲကစားခေါ်တိတော့ကနာအကလူတော့မိမိနောမတာနေလဲအတာမာအခုတော့အတကူထော်တော့လဲစုအိုတော့စီဝဲတာကစားရမတိတာတကခေါ်တော့ယူတော့ပူဝဲမှုအိုတာအတန်နေနေတပပိုင်တန်တော့တမီပါမတဒင်းနေတော့ဒီတော့အကမဆေရတော့စီပါအော်တကေတော့ယေရှုတို့ဆဲတာတော့စီပါအော်နော်မတာအိုနော်မတာအိုနေတာဤနပယူဒါတော့နတကူတာလဲဒါအာမီအခုတော့မဆာတော့ဒါလဲကရက်နေပါဝဲနေအိုတမီလောတော့နော်မာရီခူထဲလီတာဂေတမီနေလဲဘွားတဟိထောက်ပြီပါလဲအော်နော်တကပါ